မင်္ဂလာပါကျွန်တော်တို့ရဲ့ channel ကနေကြိုဆိုပါရစေဒီနေ့မှာတော့ကမ္ဘာအကြီးဆုံးစွန့်စားခန်းထဲကတစ်ခုဖြစ်တဲ့ One Piece ထဲကညံအကောင်းဆုံးစက္ကန့်9ယောက်ကိုဖော်ပြပေးသွားမှာဖြစ်ပါတယ်သူတို့ရဲ့ဉာဏ်ရည်တွေကတိုက်ပွဲတွေအပြင်လောအချက်တွေကိုဖော်ထုတ်ရမှာပါဘယ်လိုလွှမ်းမိုးနေလဲဆိုတာကိုသူတို့ကြည့်ရှုကြအောင်နဘာငါနေရာမှာတော့ Pop Generation ရဲ့အဖွဲ့ဝင်တို့ဖြစ်တဲ့トルバルガーティワダロベピバレ俺の本当の名はトラファルガーティワーテルロロハバラミシンクイシシアウンディオピビトゥエオペオペノミソアゴレセペサヤヨタイゴエルマバトゥジャレニビュハレネトンギュナイノガトゥエシンザポンドイハミエレンショトゥイビディシャティヤバレトゥエゲイジャンベカイドネဒီမန်တို့ကိုထုတ်ချမဲ့မဟာမိတ်အစီအစဉ်လိုမျိုးကြီးမားတဲ့အစီအစဉ်တွေကိုချမှတ်နိုင်ခဲ့တာဖြစ်ပါတယ်။နာရိုကတော့နမေဆိုးနဲ့ကြိုကြားတဲ့ဂျာမာ66ရဲ့ခေါင်းဆောင် Wismok Judge ကJudge ဟာထိတ်တန့်တဲ့ပညာရှင်တအိုးဖြစ်ပြီးကမ္ဘာပေါ်မှာအတော်ဆုံးသိပ္ပံအဖွဲ့ဖြစ်တဲ့MADS ရဲ့မူနာအဖွဲ့ဝင်လည်းဖြစ်ပါတယ်။သူဟာလူသားမျိုးဗီဇကိုပြုတ်ပြင်ပြောင်းလဲခြင်းဆိုင်ရာမှာအထူးကျွမ်းကျင်ပြီးသူ့ရဲ့တာရမီတွေကိုစူပါစစ်သားတွေဖြစ်အောင်ကျိုးလုပ်ခဲ့တယ်လို့ဂျာမာ66ရဲ့အစင်မြင့်စကရိယာတွေနဲ့စစ်တပ်တစ်ခုလုံးကိုလည်းတည်ထွင်ခဲ့သူပါ။သူ့ရဲ့တိတ်ပိုင်ငယ်ရေးဟာတကယ်ကိုအမခမ်းပါပဲ။စတိုရီဖာရဲ့အဖွဲ့ရဲ့ဒီမိုင်းပညာရှင်နီကိုရိုပင်ကိုနံပါတ်3နေရာမှာထားရှိပါတယ်။ရိုပင်ဟာပညာရှိများကျွန်းဖြစ်တဲ့အိုဟာရာကနေဆင်းသက်လာပြီးဖိုနီကလစ်လို့ခေါ်တဲ့ရှေးအောင်ကြောက်စာတွေကိုဖက်ရှုနိုင်တဲ့ကမ္ဘာပေါ်မှာကျန်းရှိနေပြတဲ့လူနည်းစုတွေကတော့ဖြစ်ပါတယ်။ဒူမရဲ့အတိတ်ငယ်ကြီးကတော့ကမ္ဘာသမိုင်းနဲ့ရှေးအောင်သုတေသနပညာမှာဖြစ်ပါတယ်။ဒူမရဲ့ဒီလိုထူးခြားတဲ့အသိပညာတွေကြောင့်White Century ရဲ့လိုအပ်ချက်တွေကိုဖော်ထုတ်ဖို့အတွက်မရှိမဖြစ်တဲ့စက္ကန့်တစ်ယောက်ဖြစ်လာပါတယ်။ဒါအပြင်ရန်သူတွေရဲ့အစီအစဉ်တွေကိုလျင်မြန်စွာနားလည်နိုင်တဲ့ထိုးထွင်းတည်မြဲမှုလည်းရှိပါတယ်။နံပါတ်2နေရာကတော့ Red Pirate ရဲ့အဖွဲ့ဝင်ဒုတိယခေါင်းဆောင် Dan Beckman ဖြစ်ပါတယ်။行かないよ何もするなDan Beckman ဟာ One Piece ကဘာမှာ IQ အမြင့်ဆုံးစက်ကောင်တွေထဲကတယောက်အဖြစ်တရားဝင်အတိအမှတ်ပြုထားခြင်းခံရသူပါသူ့ရဲ့ငယ်ရည်ဟာတိုက်ခိုက်ရေးနည်းဗျူဟာတွေနဲ့အခြေအနေကိုအကဲခတ်ဆုံးဖြတ်နိုင်မှုမှာခြေရှားပါတယ် Marine Force ပွဲမှာသူ့ရဲ့တစ်ချက်တည်းတော့ချင်းချောက်မှုနဲ့ကီဇာရုကိုရပ်တန့်စေခဲ့တာဟာသူ့ရဲ့ငယ်ရည်ဗျူဟာနဲ့ဂုဏ်တက်ခါကိုပြသနေတဲ့အကောင်ဆုံးဥပမာတစ်ခုပါပဲOne Piece ကွာမှာညာအကောင်းဆုံးတို့အားလုံးလက်ခံထားတဲ့စက်ကောင်တယောက်ကတော့ Marine တွေအတွက်အလုပ်လုပ်ပေးနေတဲ့ဒေါက်တာဘေကာဖန်ပဲဖြစ်ပါတယ်ဒေါက်တာဘေကာဖန်ဟာလက်ရှိခေတ်ရဲ့သိပ္ပံပညာဟာနှစ်ပေါင်း900လောက်ရှေ့ရောက်နေပြီလို့ဆိုရလောက်အောင်ကိုမြင်ကြည့်သူပါသူဟာ Linear Factor ကိုရှာဖွေတွေ့ရှိခဲ့ပြီး Develop for ဆွမ်းအားကိုအရာဝတ္ထုတွေထဲသွင်းနည်းကိုပထမဆုံးတည်ရှိခဲ့သူပါဒါအပြင် Pacific Star စိတ်ရုပ်စစ်သားများ System ကိုအသုံးပြုပုံနဲ့စစ်တင်ပေါ်အသက်များအပါအဝင်ကမ္ဘာအစိုးရရဲ့အကြီးမားဆုံးမိပညာတွေကိုတည်ထွင်ခဲ့သူလည်းဖြစ်ပါတယ်သူ့ရဲ့သိပ္ပံပညာနဲ့တည်ထွင်ဖန်တီးနိုင်စွမ်းကဘယ်သူနဲ့မှရှင်းလို့မရပါဘူးဟုတ်ကဲ့ဒါတွေကတော့ One Piece ရဲ့ငယ်အကောင်းဆုံးစက္ကန့်9ယောက်ဖြစ်ပါတယ်ဒီစည်းရင်းထဲမှာတင်တဘောမတူတာဒါမှမဟုတ်ဘလူတွေထပ်ပါတင်တယ်လို့ချင်လဲဆိုတာတွေကိုကမ္ဘာမှာရေးပေးခဲ့ပါဦးဒီလိုစိတ်ဝင်စားစရာကောင်းတဲ့ One Piece ဗီဒီယိုတွေအတွက်ကျွန်တော်တို့ရဲ့ channel ကို like and subscribe လုပ်ဖို့မမေ့ပါနဲ့နော်နောက်လာမယ့်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်